ပါတယ်မိတ်လက္ခဏာအကြောင်းဒီနေ့ကျွန်တော်တို့တွေသင်ကြရအောင်ဆိုတော့အဖွင့်ကျမ်းပိုက်လေးကျွန်တော်ဓမ္မနဝတ္ထုခန်းကြီး 3ရက်နေမှာသူတို့ခရိယံဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့တကယ်ကိုဟာငါတို့ကခရိယံဖြစ်သွားပြီယုံကြည်သူဖြစ်သွားပြီဒါမဲ့သူတို့ဘာလုပ်သေးလဲသိလားဆုတောင်းပတနာပြုဖို့ဗိမ္မာန်တော်သွားသေးတယ်ဆိုတော့ဂျူးထုံးစံနဲ့လုတ်တဲ့အရာဖြစ်ပေမဲ့သူတို့ကချက်သွားနေသေးတယ်ဆိုတာကိုတွေ့ရတယ်အဲ့ဒီတစ်ချက်လေးကလည်းစိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်လဲသိလားသူတို့သိတယ် ဆူတောင်းနေသူကနမိတ်လက္ခဏာမြင်တွေ့ရမယ်ဟာလေလုယာတင့်တယ်တကားလို့သုံးထားတယ်ဘျူတီဖုလ်ဂိတ်အဲ့ဒီတင့်တယ်တကားဆိုဗိမ္မာန်တော်ထဲဝင်တဲ့အပေါက်တွေကတခြားဂိတ်ပေါက်တွေကအများကြီးရှိတယ်ဒါကိုသီယိုလော်ဂျီတွေကဘယ်တစ်ပေါက်လဲဆိုတာညင်းပွားနေတော့မယ်ဒါပေမဲ့ဖြစ်နိုင်ခြင်းများတဲ့အရာလေးကပါလဲဆိုတော့အဲ့ဒီမှာရှိတဲ့ရွှေငွေကွတ်ထားတဲ့ဒီ လှပတဲ့အရာကတခြားအရာနဲ့ရှင်ဒီတကပောက်ကတော်တော်လေးလှပါတယ်အမိဝမ်းထဲကပင်ချီမဆွမ်းနေသူတဲ့ဆိုတော့သူတခါမှခြေတော်မလှမ်းဘူးတဲ့တဲ့မွေးရပါကလေးကဒီပြဿနာဖြစ်နေတာအဲ့မှာဖြစ်တဲ့ခါမှာသူ့ကိုသူများလာပြီးတော့ထမ်းပြီးတော့ပို့ပေးတယ်ဆိုတော့ဗိမ္မာန်တော်ထဲဝင်တဲ့ခါမှာဂျူးထုံးစံမှာပါရှိလဲဆိုပေးကမ်းချင်းကလည်းအရင်ရေးကြည့်ဆိုတော့သူတည်တယ်ဗိမ္မာန်တော်လာတဲ့သူတွေကတော့အနေ
ထူးခြားလဲတန့်ရှင်းသောဝိညာဉ်တော် ਨੇ ပြည်တာတန့်ရှင်းသောဝိညာဉ်တော် ਨੇ ပြည်သွားတဲ့သူတွေကထူးခြားတယ်တန့်ရှင်းသောဝိညာဉ်တော် ਨੇ ပြည်တဲ့သူတွေလာတဲ့ခါမှာတောင်းစားတော်မှတောင်းကျင်လာတယ်ဟာဒီနှစ်ယောက်လာတာတော့ထူးခြားတယ်သူတို့မျက်နာမှာထူးခြားမှုကိုတွေ့တဲ့ခါမှာတော့ကဲဒါကတော့ဒီနှစ်ယောက်ကိုတော့တောင်းရမယ်ဒါပေမဲ့ तू မသိလိုက်တာတခုရှိတယ်။ဒီနှစ်ယောက်ကပြန်တုံ့ပြန်မှာဘလို့တုံ့ပြန်မလဲဆိုတာတော့ तू မသိဘူး။ငါနိုင်ရွှေငွေမရှိ။ဟာ။အဲ့ဒါလေးကိုဖတ်ကြည့်တဲ့အခါမှာလေ။ तू ရဲ့မျောလင့်ချက်ကြီးကပျောက်သွားမှာပဲနော်။အဲ့ဒီအချိန်မှာငါတို့သေချာကြည့်လို့လဲပြောတော့သေချာလဲကြည့်ရသေးတယ်။ပြောလဲပြောလိုက်တယ်။ငါတို့မှာပတ်စံမရှိဘူး။ဆိုတော့အဲ့ဒီအချိန်လေးကတော့ဟာငါတို့မှာတော့ဘေးစရာမရှိဘူးရွှေမရှိငွေမရှိဘူး။ဘာကြောင့်ရွှေငွေလို့ပြောလဲ။တင့်တယ်တကားနော်ရွှေငွေနဲ့ကွတ်ထားတာ哦ကြီးတကားဖြစ်တဲ့ခါမှာလှပတဲ့တကားဖြစ်တဲ့ခါမှာအေးငါတို့တော့အဲ့ဒါတွေမရှိဘူးလို့လည်းပြောလေပြောလိုက်ရော။ तू တော့တော်တော်လေးအဲ့ဒီချိန်မှာတော့ဟာသွားပါပြီ။ထင်ထားတာကတော့ငါကဲခတ်တာလည်းမမှားပါဘူး။ငါဒီမှာထိုင်နေတာလည်းကြာပြီ။ငါလည်းတောင်းစားနေတာနော် professional တောင်းစားလာတာ။ကြာပြီလေနော်။ဆိုတော့ဒီချိန်မှာမရှိဘူးတဲ့။ဒါပေမဲ့အဲ့မှာမဆုံးသွားဘူးရှိတဲ့အရာပြီးမယ်ရွှေငွေထက်အဖိုးတန်တဲ့အရာကျွန်တော်မှရှိတယ်လို့ဝန်ခံပါအဲ့ဒါအဲ့ဒီအချက်သိရေးကြည့်တယ်နော်နောက်ဒါကြောင့်မလို့ဒီနေ့ဒီတမန်တော်တွေကိုကြည့်တဲ့အခါမှာတမန်တော်အစ်စ်နဲ့တမန်တော်အသစ်တွေကိုကွဲပြားစွာတွေ့ရတယ်အခုခေတ်ကတမန်တော်ဖြစ်ရင်တော်တော်လေးချမ်းသာရမယ်တမန်တော်အသစ်ဖြစ်ကားတစ်စီးတောင်မဟုတ်ကား၄၅စီးရှေ့မှာဓာတ်ပုံရိုက်ရမယ်အဲ့ဒါတမန်တော်အသစ်ပေါ့ဒါမဲ့ဒီနေ့တမန်တော်အစ်စ်တရားဘယ်လိုပြောလဲရွှေငွေမရှိဘူးတဲ့ investment လည်းမရှိဘူးတဲ့သူတို့ပါသူတို့ဘာမှမစဉ်းစားဘူးသူတို့စဉ်းစားတာတစ်ခုပဲရှိတယ် kingdom နိုင်ငံတော်အရေးပဲစဉ်းစားတယ်လိုအပ်တဲ့အရာနဲ့လိုချင်တဲ့အရာနဲ့မကွဲပြားဘူးလိုအပ်တဲ့အရာဒီတောင်းစားမှာလိုအပ်တဲ့အရာပါလေကျမ်းမာခြင်းလှမ်းသွားနိုင်ခြင်းသူ့ရဲ့ဘဝမှာအလိုချင်ဆုံးတောင်းတော်မတောင်းရတဲ့ဆုလို့ပြောလို့ရတယ်ကြည်မာလုံးလို့ဒါဘလို့ဖြစ်နိုင်ပါလဲငါငေကလေးကငါဘဝကံမကောင်းခဲ့တဲ့သူငါဘဝမွေးကလေးအောင်ဒီလိုဖြစ်နေတာသူဘာတောင်းရမန်းအောင်တည်တဲ့သူမဟုတ်ဘူးဆိုတော့သူ့အတွက်လိုချင်တဲ့အရာပဲသူတောင်းတော့တာရွှေငွေလေးနည်းနည်းစွန့်ကြဲခဲ့ပါဦးထမင်းစားနိုင်ဖို့ပဲနည်းနည်းစွန့်ကြဲခဲ့ပါဦးမိတ်ဆွေကျွန်တော်ပြောပြမယ်လူတွေကသူတို့မှာတကယ်လိုအပ်တဲ့အရာကိုသူတို့မသိဘူးသူတို့တကယ်လိုအပ်တဲ့အရာဟာ
the King Yeshu Christ of Shete. Hallelujah. Now, Jamlo Tin Lurigo P. Messuin, a gongsong page in the Nogbat of Shete, a gongsong page in the Piane Mesa page in Shete, Shin Pejune Johan, Tuare Chema, Truma de Giro, page in and say, Pishi, eh, when you know a piridri. Papi Amale, Gibi. Truma swing with Mamashira, down alle swing with a down. Damn it, Truma, any swing with that damn woochie as she is a true tide. Hallelujah. Messuin Tibila, Timma. Swing with that dumbo chia ya shallow yares or tentilla. Tibolorano, Eddie yaw, Pawinchin pay ya, swim urio pay ya. Pay yale, the king ye shoops a Amen. Then lay the kali tinte the gana ma time be met, ma tinte bulo canzare chin she lemon. The kali deno gigi ma vet in power mare, na me kubwa. Majibu looking canzale, Mako, thing ere lucanza, thing ere lucanzale me, but winch and chin in Chira Kamako, Bama Moho Bulu canzale me. Name, Miss Same Piane, di, let's say, the redu, blue canzale, do chimaswanedu, blue canzale, canzama be, aloa Piao chimabu, winni jabi, tuani jabi, pini jara to miene, hordima. Sro, tubuama, chimuanzia, jamashi bulu to canzale me. Dabi me, Piaga Tuguli, Eddie Neba, Chimuanzi a jumpy like eh. Swing with Mashibu, ha. Dabi Melly, she a ya beman or. Yo dear, lay a lego mabido swag in like a kama. Chi, ah, lo, ya lo lo de kama. Do Chimuanzi a chow ya dore. Hallelujah. Dinajan of your biame. The king ye shoot tama. Chimwanzia jump a pishi, eh? The king ye shoot tama be thin ye chimwanzia jump shibazi. Nine shinja. Then my she tire a yaguli. Yau see. Piao Jesu or chimwan lie. Jesu or chimwan lie. Mianji chimwanzia she. Gongji ye dwell lie. Dwa lie, co lie, chimwan lie. Pay my hotel, mo winking at Chimwan Navy, Mila Mesui. Do my Chimwan's ya down she ya. Worship leader got Chimwan by all of yours yamalo. Kakoma all of yours yamalo. Lako Tiba all of yours yamalo. Bajaule, Dilu got Chimwan's ya down she de kama. Pay my no mo winking at Chimwan's ya down she de. Mesu, major ne. Then my got Chimwan's ya down she be la. She be so not think her kali a cone yet Chimwan ya pay my hotel with ma. The kali general pay my no name at Chimwan ne kama. We pang hare. Papsin is jar at a deep query. Kali like cone line ne. ဒီမှာပြောပြမယ်ချီးမွမ်းတဲ့လူကဘိမှန်တော်တဲ့မဝင်လဲချီးမွမ်းတယ်ချီးမွမ်းခြင်းတဲ့သူဖျောက်ကျေးဇူးတင်တဲ့သူကဘိမှန်တော်မဝင်ခင်ကတည်းကသူ့မှာချီးမွမ်းစရာနဲ့အစင်သင်ဝင်သွားတာအာအာမင်သင်ရဲ့ချီးမွမ်းခြင်းသင်ဖျားပေါ်မှာချီးမွမ်းစရာရှိတဲ့အရာကြောင့်ဖျားဘုန်းတော်ထင်ရှားလိမ့်မယ်အဲ့ဒီမှာအားလုံးဟာဒီတယောက်ဘယ်သူလဲတင့်တယ်စကားနာမှာထိုင်တဲ့တရောင်းစားမဟုတ်ဘူးလားဘယ
ဘာလို့ဖြစ်သွားတာလဲ။အိုးသင်ချီးမွမ်းခြင်းကလေ။ပေတူးကိုတရားဟောဖို့အခွင့်အရေးပေးတယ်နော်။ပေတူးရဲ့မှာထားပြီးတရားဟောတာ။ဘာအံ့ဩစရာရှိလဲ။ငါတို့လောက်တာမှမဟုတ်တာ။ဖရားလောက်သွားတာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့နားလဲပို့လို့ရတယ်။ဖရားရဲ့ဂျေဇုတော်ချီးမွမ်းစရာကျွန်တော်တို့မှာအများကြီးရှိလိမ့်မယ်။အဲ့လိုချီးမွမ်းတဲ့အခါမှာမယုံကြည်သူတွေပတ်ဝန်းကျင်သူတွေအံ့ဩပြီးတော့န
ma tu yare. Di diao chi mone. Nemei lakana pite kama. Wow. Ba pite dale. Piome zwe eri tinte de gana ma si nira. The talu mo de. Geno. A me one ega chi maswambuzura. A pite yare ga muila chim pite. A pite yare ga muila re kama. Gaune yao geno namle. Genoru lan shao chin sura yao geno mati wu. The cape Bawama Lu and ya balezura namle. Now Lurio me go Lujine Yaribe, light down it. Tabi me, then Lujine Yat, then my Lu and ya, she is what the Bulure. Then the no butter wood, mammy sweetie, cheat as way, your Then the care than Lura, swing with Mohopu, and he swing with Tambo Chile ya Lure. Yonji Dumia, then Bawaha, Eddie didn't did gamma tiny de Dulube. A pity yama nim won't be me. Dine Winyon on it, Pire. Look about your yow larry. Winyon on it, Pire, do the yow labiro.
Credo John Sabi Wingabi, thing will swear to the Kama Joti Yabe. Deha, a pitagani. Landuana in a piada piquiara, mobula. Hallelujah. Now don't they have piada piqui jabi suye. Then Kalia, Colia, Chimuan, a payman or tell when all. And I think of Pionida. Then getting Tintizu Yabi, then my Chimuanzia, a cheese on the reason, the biggest reason to praise. A chimazono. ချီးမွမ်းစရာအကြောင်းရင်တက်မှရှိတယ်။တခြားမဟုတ်ဘူး။ခရစ်တော်ရခြင်းဖြစ်တယ်။လမ်းသွားနိုင်ပြီ။အပြစ်တရားတွေမှာနေစရာမလိုတော့ဘူး။အပြစ်ရဲ့နှုန်ထဲမှာထိုင်နေစရာမလိုတော့ဘူး။လူတွေကကူပေးမှရတဲ့အစ်မဟုတ်တော့ဘူး။ကိုယ်တိုင်လမ်းသွားနိုင်ပြီ။ဒီနေ့ယုံကြည်ခြင်းနဲ့ချီးမွမ်းလာရအောင်။လမ်းသွားနိုင်ပြီတော့ဒါပဲလား။မဟုတ်ဘူး။သင်ကိုယ်ကလည်းခုံလည်းချီးမွမ်းလည်း။ဟာလေလုယာ